Irvine versus Wagon Esport Game 1 လေးစတင်လိုက်ပါပြီ။ကျွန်တော်တို့ကပြောလိုမျိုး baby sitter drop ထွက်လာဖို့အရန်များတယ်ဗျ။အနှစ်သင်းစလုံးပါဆိုရင်လေ။ဟုတ်တယ်။ကျွန်တော်တို့ဒီမှာဆိုရင်လည်းဒါဂိမ်းကစားနေတဲ့ဒါ player တွေလည်းပေါ့နော်ဒါအရှိမလဲအဲကျွန်တော်တို့ player ရဲ့အပေါ်လေးမှာလည်း QR scan လေးပေးထားရှိပါတယ်ဒီပွဲလာတဲ့ပြိတ္တတွေနေလည်း QR scan လေးကိုဖတ်ပြီးတော့ပေါ့နော်ကိုယ့်ရဲ့အသင်းထဲမှာဘယ်အသင်းကိုအကြိုက်ဆုံးလဲ online ပုံတင်ပေးဖို့အတွက်ဒါဟိုကျွန်တော်တို့ voting scan လေးယူထားတာပေါ့နော်ဒီမှာဆိုရင်စုကြည့်ဝင်3သိန်းအထိဒါ fan favorite award ပေးထားတာပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီ scan မှာဒါကိုယ့်ရဲ့ favorite team ပေါ့နော်ဒါvote ပေးလို့ရတယ်။ vote ပေးလို့ရရှိသွားတဲ့အသင်းဟာဆိုရင်တော့စုငွေချက်3သိန်းကိုအတန်းမှချင်းမြင့်သွားမှာဖြစ်ပါတယ်။အဲ့တော့ဒီ voting ပေးတဲ့ scan လေးကိုလည်းဘာဖတ်ပြီးတော့ scan voting ပေးလို့ရပါပြီလို့နောက်ပြီးတော့လည်းเนาะ form လေးတစ်ခုရှိပါသေးတယ်။ Yes. အဲ့ form ကဘယ်အသင်းအခုပွဲရစားရပေါ့နော်။ဘယ်အသင်းအနိုင်ရမလဲ။ game ဘယ်ဘလောက်ထိစောကြမှာလဲ။အခုက best of 5ဆိုရင်ဘယ်ထိသွားမှာလဲ။ game fight ထိသွားမှာလားပေါ့နော်။3ဘွဲနဲ့ပြီးမှလား4ဘွဲလား best of 5ပြည့်စုံမှာပါပေါ့နော်။နောက်တစ်ခုက game ရဲ့ winner အသင်းကဘယ်သူဖြစ်မလဲ။အဲ့ဒါတွေကိုလည်းကျွန်တော်တို့ဒါနောက်ဆုံး champion ချန်ပီယံဖြစ်သွားမယ်အသင်းရလည်းဘယ်လိုလဲဖြစ်မလဲဒီလိုမျိုးမေကွန်းလေးတွေကိုဖြည့်ဆို့ပြီးတော့ဒါမေကွန်းအားလုံးကိုမှန်အောင်ဖြည့်နိုင်တဲ့အထဲကမှတယောက်ကိုရွေးချယ်ပြီးတော့တယောက်ကိုတယောက်ရွေးသွားတာဟုတ်တယ်တယောက်ကိုတယောက်ရွေးချယ်ပြီးတော့ဒါမျိုးအလုံးတစ်ထောင်နဲ့တစ်ထောင်နဲ့အတမ်ဟူဒီလေးတွေကိုလက်ဆောင်ပြီးသွားမှာဖြစ်လို့အဲမြန်မြန်လေးစကန်လုပ်ပြီးတော့ဝင်ရောက်ဖြည့်ဆို့ကြဖို့တော့လည်းအားလုံးကိုဖိတ်ခေါ်ပါတယ်ရှင်ကဲတော့ကျွန်တော်တို့ game 1လေးရဲ့ drop pick လေးကိုတွတ်ကြည့်မယ် pick and ban လေးမှာ man face တွေမှာတော့ကျွန်တော်တို့ဒါ chip ဖြည့်မယ် fredrin cloud တစ်ဖက်မှာလည်းကျွန်တော်တို့ masman တွေတဲ ban ထားတဲ့ drop မျိုးတွေ့ခဲ့တယ်ကျွန်တော်တို့မနေ့ကတော့ AI e-sport ကိုban စီချင်တဲ့ hero နဲ့ကောင်ပေါ့နော် harry နဲ့ nathan ကိုလည်းဒါ zippy အတွက်တဲပြီး ban ထားတာတွေ့ရတယ်ဩဟုတ်ပါတယ်အဲ့တော့ zippy first pick ကတော့ခုနပွဲကျွန်တော်တို့အချိန်မှလည်းဒီသုံးကောင်တော့တွေ့ရှိခဲ့ရတယ်ပေါ့နော်ကျွန်တော်မနေ့ကပွဲမှာဆိုရင်လည်းဒါ moscow nathan ပေါ့နော်အများဆုံးတွေ့ရှိရတာပါဟုတ်တယ် moscow ကတော့မနေ့ကဒါ zippy အရန်ကိုလုတ်ပြသွားခဲ့တဲ့ hero တစ်ကောင်ဖြစ်တယ်အဲ့တော့သူကတော့သူတို့ကတော့ဒါ team of mine first pick အနေနဲ့ပြန်လည်ရယူထားပြီးရဲ့အနောက်မှာ falcon esport နောက်ကျန်ရှိနေတဲ့ novaria minotaur how about valentina ဘယ်လိုယူလာမလားကြည့်ရမယ်ယူလောက်တယ်အာယူလောက်တယ်ယူတယ်တခါတည်းပဲတွဲလုံးလေးကတော့အဲ့ဒါက coin ရဲ့เนาะဒါကျွန်တော်တို့ coin ကတော့အများဆုံးဖြစ်ရင်ကျွန်တော်တွဲရတဲ့လောက်ဆို Terrazella တကောင်ကလွယ်ပြီးဂျန်တဲ့ကောင်အကုန်လုံး damage dealer တွေပဲတွဲပြီးကစားခဲ့ရတွေ့ခဲ့တယ်ဗောနော်ဒီဒီလိုမျိုး splitter draft လည်းအဆင်ပြေတယ်ဘလို့တွတ်တွေ့ရပါတယ်ဒီတခါတော့ကျွန်တော်တို့export နဲ့ပွဲထွက်လာပြီဖြစ်ပါတယ်ဟုတ်ပါတယ်မနေ့ကဆိုရင်ဒါ team supplies black kicker ကပါเนาะသူ့အနေနဲ့ဆိုရင်ဒီ၄ပွဲဆော့တဲ့အနေအမှာ၃ပွဲ valentina ဆိုတော့လေဒါကသူ့ရဲ့ favorite pick တစ်ခုကိုပြန်လည်ရရှိထားတာဖြစ်တယ်ဒီနောက်မှာဆိုတော့ export နဲ့တွဲယူလာပါတယ် coin export coin export နောက်တစ်ခုဒါတော့ basha ဖြစ်ပါတယ် basha ရွာဆက်ချန်ငယ်တွေကမနိုင်ပြောရင်တော့ဒီကျွန်တော် early game မှာတစ်ဖက်ကကျွန်တော် drama နဲ့အဲပေါ့နော်သူတို့တင်ရဲ့ရိုမာနဲ့မစ်လိန်နာတေချာလေးဂျန်ကန်အေရီယာကိုမြောက်နိုင်နေဆိုရင်တော်တော်လေးဒါ level ပိုင်းဆိုင်ရာအရာသူများတက်တာတဲ့အချက်တွေအများကြီးရှိရပေါ့နော်။ဘာကြောင့်လဲဆိုတော့သူဂျန်ကန်မွန်ဆာရဲ့ရှင်းတဲ့နေမှာလွယ်လို့ဒါပေမဲ့ Epic Pass မေလ28ရက်နေ့တောင်ကဘာလုပ်ခဲ့လဲဆိုတော့ကျွန်တော်တို့ဒါဂျန်ကန်အေရီယာကို enemy က invade လုပ်တယ်ဆိုရင်အဲ့ဒီကျွန်တော်တို့ဒါ damage dealing ပိုင်းပေါ့နော် damage reduction ပိုင်းရတာအဲဂျန်ကန်အပိုင်ဘက်သင်းက15ရာခိုင်နှုန်းညော့ပြီးတော့တစ်ဖက်ကပြန်ပေးတဲ့ damage ကလည်း 20% ပို့ပြီးပေးထားတယ်ဆိုတော့ကနည်းနည်းလေးဂျန်ငယ်မှာ2မိနစ်အတွင်းမှာနည်းနည်းလှုပ်ရှားဖို့အတွက်က enemy တင်းရခတ်သွားတယ်ဗျာနော် early by invade လုပ်ဖို့အတွက်ကိုနည်းနည်းလေးဒါ adjust ပြန်လုပ်ထားရဲ့သဘောပေါ့နော် adjust ပြန်လုပ်ထားဒီလိုမျိုးပုံစံမျိုးဖြစ်တဲ့အတွက်ဒီတစ်ဖက်ကို jungle ကိုသွားနှောက်တဲ့ကောင်လေးအပိုင်းမှာနည်းနည်းတော့ပြန်ပြီးတော့အားနေသွားမှာဖြစ်စားတယ်ဒါကြောင့် target run နေလည်းပျောက်သွားခဲ့တယ်ပေါ့နော် early update patch အရာအဲ့တော့ကဲကျွန်တော်တို့နောက်ထပ်အဲ့ဒီလားအဲ့ဒီလား first way လို့ရခဲ့တယ်ဆိုပေမဲ့ဗျာသင်းလုံးကတော့တိတ်ဆိတ်ဝင်စားခဲ့ဘူး utility drop ကိုတိတ်ဆိတ်ဝင်စားခဲ့ပဲနဲ့မပန်းခဲ့တဲ့တော့ဒီတစ်ခါ4 ban angela ပါတစ်ဖက်က roma တော့ထွက်မလာသေးဘူးပေါ့နော်ဒါတော့ strategy pick လို့ပဲဒါပြောလို့ရမယ်ပေါ့နော်အခုလောလောဆယ်ဆိုရင်တော့ဒီဘက်မှာ falcon esport အနေနဲ့ရွေးချယ်ထားဘာရှာနဲ့ mino top ဖြစ်တဲ့အတွက်နောက်ထပ်လိုက်ပြီးတော့တွဲမှာကသူတို့အနေနဲ့ဒါ support roaming အနေနဲ့ပြန်တွဲ sorry roaming ကပါပြီးသွားပြီဒါ experience lane ကို damage ထွက်တဲ့ split pusher လိုမျိုးနဲ့ပြန်ပြီးတော့တွဲရင်တော့ပို့အဆင်ပြေမဲ့တဘောမှာတော့ရှိရဲ့ Okay ဒီဘက်ကလည်းထပ်ပြီးဘန်ထားတဲ့ပုံစံအရဆိုယူရှောင်းတွေ့ရဲမှာပဲစစ်စီပြနော် Florin ဘောနော် Florin ကလည်း support ဘာရှိသေးမနေ့ကတော့ကျွန်တော်တွေ့ရတဲ့လောက်တော့အာ Ruffalo အထိကင်ခဲ့တာကိုတွေ့ခဲ့ရနော် Typhoon အနေနဲ့တည်ရမလား Baby Sitter Draft ထွက်အောင်ဆိုပြီးတော့လीဟုတ်တယ်အဲဒီရပ်ပိုင်းလေးနည်းနည်းလေးပျောက်နေတာ Camilla Roaming တို့ဘာလို့တော့နည်းနည်းလေးပျောက်နေကြလဲ Camilla နော်ဟုတ်တယ်ဟုတ်တယ်နော် Camilla လည်းရတော့ရတယ်ဗျယူလာမလားတော့ကြည့်ရမယ်အဲတခါလေကြရင်တော့ Tigreal တို့ဘာလို့ထွက်လေထွက်တာရှိရဲဆိုပေမဲ့ Tigreal impact နဲ့
Minotaur ရဲ့ impact ကတော်တော်လေးတော့ကွာခြားတဲ့သဘောမှာတော့ရှိရယ် Okay now the food pick အနေနဲ့ Falcon Esport Bruno ရွေးချယ်လိုက်ပါတယ် Bruno နော် early impact ကိုအဲ့လိုမျိုးကျွန်တော်နဲ့ pressure ပေးမယ်ပေါ့နော်အဓိကကတော့အကြောင်းရင်းကတော့ဒီ flanking သွားမယ်အဲ Barca တို့ rolling လို့ပါလို့ねဒီတစ်ဖက်က Zivio သွားပြီးတော့ pressure ပေးမယ်ပေါ့နော်ဒီပုံစံနဲ့သူတို့ကစားခဲ့တယ် early game မှာလည်း impact နဲ့ပို့ထွက်တဲ့ Bruno ယူခဲ့တယ်ပေါ့နော်Xbox ယူထားရဲဆိုမဲ့ဒီ Xbox ကအချိန်မရွေး jungling လဲဖြစ်သွားနိုင်တဲ့အထဲမှာပါတယ်ခုနောက်ပိုင်းမှာ Xbox jungle လေးကြီးလဲထုတ်ကြရဲဆိုတော့ Teams of Wines အနေနဲ့လက်ရှိမှာတော့သူတို့ရဲ့ jungle တော့ထုတ်မပြသေးဆိုမဲ့ okay အကင် jungle ဖြစ်ပါတယ်ခုနောက်ကျွန်တော်ပြောသလိုပဲ Rafflar နဲ့ Movement Speed Boost ပဲသွားလိုက်တယ်ဗျာနော်နောက်ဆုံး Last Week ကတော့ Benno ရဲ့ Signature Hero Benedetta ဖြစ်ပါတယ်ဟုတ်ပါတယ်ဒါ Split Pusher ပုံစံမျိုးထွက်တော့မယ်လို့ခံမှန်းနေအတိုင်းပဲဗောနော်အခုဆိုရင်တော့ဒါဒီနှစ်သိန်းရဲ့ Drop Pick လေးကတော့ပြီးဆုံးလို့သွားပြီအဲ့တော့ game 1ကဆိုင်နဲ့တူတူကျွန်တော်တို့ကြည့်လိုက်ရအောင်ဗျကျတော့အားလုံးပဲကျွန်တော်တို့ပြန်လည်ပြီးတော့ချိုးဆူလိုက်ပါရယ်ဒီနေ့လေးကတော့เนาะကျွန်တော်တို့ MESL ရဲ့နောက်ဆုံးသော day လေးပဲဖြစ်ပါတယ်ခင်ဗျအဲ့တော့ဒီနောက်ဆုံးသော day မှာတော့ကျွန်တော်တို့ဒါ lower final ရဲ့နောက်ဆုံးကျွန်တော်တို့ grand final ရဲ့ဆိုပြီးတော့ကျွန်တော်တို့ဒီနေ့နှစ်ပွဲပြန်ပြီးတော့ကျင်းပပေးသွားမှာဖြစ်ပါတယ်အဲ့တော့ဒါလေးကတော့ဗောနော်မနေ့ကတကယ်ကိုချမ်းတမ်းခဲ့ပြီးတော့ AI Esport ကိုအနိုင်ရရှိခဲ့တဲ့ Team Star Point နဲ့ဒါ lower bracket final မှာစောင့်နေခဲ့တဲ့ Falcon Esport ရဲ့ game number 1ပွဲနေလေးရဆိုရင်တော့မကြခင်မှာပဲစတင်တော့မှာပဲဖြစ်ပါတယ်ခင်ဗျာနိုင်ရရှိသွားတဲ့တင်ရဲ့ Grand Final ကိုတက်မှာဖြစ်တဲ့အတွက်ကြောင့်မို့ Game Number 1မကြခင်ချိန်တွင်းမှာတော့ Land of Down နေပဲကျွန်တော်တို့စတင်တော့မှာပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့မနေ့ကလည်းတကယ်ကို Lesson ညအများကြီးပြခဲ့ပြီးမှဒါလက်ရှိမှာတကယ်ကို Strong ဖြစ်နေတဲ့အတင်းတင်း AI Esport ကိုပေါ့နော်ပြန်ပြီးတော့ဒါ Team Star Wine နေနဲ့အကောင်းဆုံးဒါဆော့ပြခဲ့ပြီးတော့နိုင်ရရှိခဲ့ပြီးတော့ဒါ Falcon Esport နဲ့ပြန်ပြီးတော့တွေ့တဲ့အခါမှာတော့ Team Star Wine နဲ့ Falcon Esport ဘာတွေမဲ့ဆက်ပြီးတော့လှုပ်ပြသွားနိုင်မလဲဆိုတော့ဒီနေ့ရဲ့ Game Number 1ကဲတော့အားလုံးရဲ့လက်ခုပ်တန်လေးနဲ့ပဲဆက်လက်ပြီးတော့ပဲခြိလိုက်ကြရအောင်ဗျာ Team Star Boys First Okay Hero Drew ဒီမှာ Game Number 1ဖြစ်လာရင်နှစ်သိန်းလောက်ရဲ့ဒီ Drop Pick တွေကတော့တကယ်ကိုကျွန်တော်ကျန်တန်းလုံးနေဗျာအဲ့ဒီဖက်ကလည်းကျွန်တော်ဒီ Valentina ကိုဘာလို့ပြန်ထွက်လာပြီ Early Game Position တွေမှာပြန်ထောက်ဖို့စူးစမ်းသလိုတစ်ဖက်ကလည်းကျွန်တော် Barcia ရဲ့ Rotation တွေတော့ရှိနေပါသေးတယ်ဒီပွဲတော့ကျွန်တော်တို့ဂျန်ဂယ်လာနှကောင်ကြားရဲမှာတော့အရင်ကြီးတော့ကွာတော့မကွာဘူးပေါ့နှကောင်တော့ Objective Fight တွေပါပဲဆိုတော့ချက်တော့ကြည့်ရမယ်ဒီပွဲ Speed နဲ့တစ်ဖက်ကဆန်ကြီးရဲ့ Vessel လေးတွေကလည်းတကယ်ကိုစိတ်ဝင်စားဖို့ကောင်းတယ်နော်ကျွန်တော်တို့ Lane တစ် Lane မှာလည်းသွားပြီးရှိနေခဲ့တယ်ဗျာဆန်ကြီးကလည်းဒီလက်ရှိမှာဆိုရင်ဒါလုံးဝ Star Player အနေနဲ့တောက်လျှောက် Defending Esport နဲ့ပေါ့နော် Main Stage ကိုသူတို့အနေနဲ့ရောက်ရှိလာခဲ့တဲ့အချိန်ကတော်တော်လေးကိုမြန်လည်းပြောလို့ရတယ်တစ်ဖက်မှာဆိုရင်လည်း Speed အနေနဲ့ပေါ့နော်တောက်လျှောက်ဒီပွဲမှာပြန်ပြီးဆော့ခဲ့တယ်ဆိုမဲ့သူရဲ့ Lesson ကတော့လုံးဝမခေဘူးဗျာရှေ့အရင်မှာကလည်းပြခဲ့တယ်ဆိုတော့ဒီပြပလေးဆိုင်တိုင်းပဲသူရဲ့လုံးဝ crisis sort ရဲ့ပုံစံတိုင်းပဲပြန်ပြီးတော့ထွက်လာခဲ့တာဆိုတော့ကြလေအဲ့တော့ဒီနေ့ဒီတစ်ခါနော် Falcon Esport ရဲ့နော်ကျွန်တော်တို့ဒါ Sanji နဲ့ Tinsa Point ရဲ့ Zippy နဲ့ဘယ်သူပို့ပြီးတော့အားတာမလဲဆိုတော့ထပ်ပြီးတော့ကြည့်ရပါဦးမယ်ဒီချက်ကလေစိတ်ဝင်စားစရာပဲအတင်းအောင်နဲ့တွေ့ရတဲ့ကျွန်တော်တို့ဒါ player ဆိုတော့လေကျွန်တော်အတင်းအောင်ကိုကျွန်တော်ဘယ်လိုမျိုးရင်ဆိုင်တုံ့ပြန်မလဲပေါ့နော်အဓိကတော့ကျွန်တော်ခုနကတော့ပြောရတော့ရှင်းမယ်ဆိုတဲ့အနေထားမှာတော့ရှိရပြီ Zippy နေနဲ့အကုန်တီးမယ်ပေါ့ဗျာကဲတော့အတင်းအောင်နဲ့တော့ပြန်ပြီးတော့တွေ့ရပြီသူရဲ့အရင် player တွေနဲ့ပြန်ပြီးတော့တွေ့ရတဲ့အခါမှာတော့ဘာမှမပြောင်းပြီးလုံးပြသွားနိုင်မယ်ဒီတစ်ခါဒီပစ်မှာတော့ Falcon Esport အနေနဲ့ Newton Novaya ဆိုတော့ Early Vision ဘိုင်းနဲ့ Starting Fight ပြီးမှာတော့တော်တော်ချင်းပြီးမယ်နော်ပြီးတော့ Barcia လည်းပါလေရှိနေရောကြာလေဒီဘိုင်းမှာတော့နည်းနည်းပို့ပြီးတော့သူတို့အနေနဲ့အဆင်ပြေမယ်လေးနဲ့ပြီးတော့ Benny the Dying Stand Fight နဲ့ Blue တွေလည်းရှိနေရောကြာ Level 4အရင်စရရမယ် Main နဲ့ Off နဲ့ဒါ Level ကောင်းကောင်းလေးစပြီးတော့ပိုင်ဆိုင်သွားမယ်ဆိုရင်တော့ Early Tate ကတော့ Falcon Esport အနေနဲ့ပို့ပြီးတော့ Impact ပို့များနိုင်တယ်လို့တော့ထင်တယ်ဒါပေမဲ့ဟိုဘက်မှာလည်း Shawn ရဲ့ Heavy Spin ရှိနေသေးရောကြာလေစိတ်တော့မတည်တော့မတည်ကြပြီပါဘူးဒီကတော့ 50-50 ပဲ Gang နေမှာတော့ Falcon Esport အနေနဲ့အများကြီးဦးဆောင်ထားလို့ရတယ်ဆိုပေမဲ့ခုနကမယ်လို့ Heavy Spin Retribution ကတော့ Retribution ပေါ်ရတဲ့အချိန်မှာအများကြီးသွားပြီးတော့အားတာတယ်ဗျာ level 4လာယူမဲ့ time တွေတခုမှတစ်ဖက်ကလည်း flanking လုပ်ဖို့အတွက် ban ကို predator လေးကျွန်တော်ကြည့်အောင်မယ် blind control တခုလာ counter pressure ပေးနိုင်တယ်ဆိုလို့ရှိရင် position တရရန်ခက်ခဲသွားနိုင်တယ်ဗောနော်ဟုတ်ပါပြီဒီပွဲဟာ our fight နဲ့ဖြစ်တဲ့အတွက်ကြောင့်မလို့ best of fight ပြန်ပြီးကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာဒီ best of fight ကြီးမှာ game ကဘယ်နှပွဲတိသွားအောင်မလဲ game ကရန်မဖြစ်သွားမှာလားဒါမှမဟုတ်ခုချခုချနဲ့ပြန်ပြီးဖြစ်မှာလားဘယ်လိုလဲ body stand ဟိုဘက်မှာ jack က level 4စပြီးရတော့မယ်ဒီမှာတော့ your easily ရောတောင်းချောက်ကို eddy နဲ့ဆက်ပြထိန်းရတယ်ဆိုတော့ဟိုဘက်မှာလည်းကြောင်း heavy spin နေကြမှာမကျက် first step ကိုအရင်ဆုံးစပြီးတော့ပေးလိုက်ရတယ်ဗျာမမရှိတော့ Falcon Esport အနေနဲ့ဒီတာတွေကိုပြန်ပြီးတော့ find နိုင်ဖို့ယူနိုင်ဖို့တော့လွဲပါမလားပါ။အောက်ကျွေးတွေပါကြီးလည်းပြန်ပြီးတော့ပြီးွားပြီဗျာ။ဖက်ကဝင်လာဖို့အတွက်ပါကြီးကျန်တော့ကျန်နေသေးတယ်။အဒီကော
ော့ကျွန်တော်ကိုးစီရပဲ million leo leo နေနေတော့ကျွန်တော် retribution ပေါက်ဖို့ပဲကြည့်ရမယ် help up ဖြစ်တိုက်လို့ ban oh i'm for a 9 is that the 39 နေပဲနောက်မှာ hit the retribution resident leo leo သေးပိုက်သွားသေးတယ်ဗျာကျောင်းရန်နေနေ retribution ပေါက်ခွင့်ရခဲ့တယ်ဆိုပေမဲ့ဒီဘက်ကကျွန်တော် resident leo ရဲ့ retribution ကြားထဲမှာသူပြန်ပြီးမကြုံနိုင်ခဲ့ဘူးဗျာနော်နောက်နောက်ပိုင်းဒီ hit လေးပါလေပါလိုက်တာလည်းမြင်နေကြာနော်ဒီဘိုင်းမှာတော့နည်းနည်းလို့ဒါဒီမှာရှောင်းရန်နေနေ low tech ရှိသွားခဲ့တယ်အဲ့တော့သူတို့စပြီးတော့ hiroki ရခဲ့တယ်ဆိုပေမဲ့ first star တဲမှာတော့သူတို့ပြန်ပြီးမပိုင်ခဲ့ဗျာပုံမှန်တိုင်းဒီ hiroki ရပြီးတော့ဗျာ first star တဲကထိရခဲ့တယ်ဆိုတော့အိမ်သားမှာသူတို့ no 1k လောက်ကတော့စပြီးတာပါမယ်နော် 4x5 ဆိုင်ရဲ့ကြားထဲမှာနောက်က aspiration နဲ့တော့ဒါ reason leon နေနေအကောင်းဆုံးသိမ့်ပိုက်သွားတာဆိုတော့တော်တော်လေးတော့ CBM land နေထားရလေဒါ main မှာတော့ impurity နဲ့တွက်လာမျိုးတွေ့ရတယ်အဲ့အတွက်ကြောင့်မို့လေဒီ market ဒီ aspire hit တွေကဒါတို့တို့ဒီ magic damage ပို့ပြီးတော့ပိုများတယ်ပေါ့နော်တော်တယ်ဒီမှာတော့ဆန်ရဲ့စီပီနဲ့နေထားမှာဆန်ရဲ့နည်းနည်းလေးဝင်ပြဲနေတဲ့နေထားပဲသူဆက် damage ကလည်းအားလေးကနေရတာအရင်များနေတာဆိုတော့ညာလေအဲ့တခုတော့ဒီဘက်ကစီပီနေနဲ့နည်းနည်းလေးသတိထားမှရရတော့ icon လေးနှချောင်းလောက်ထပ်လာမှစီပီကနည်းနည်းလေးပြစ်လို့ကောင်းတာပါပြီးတော့ဒီဘက်မှာလည်းအကျူပြပါကြီးဒိုက်တာလေးပေးတာလေးရှိအောင်မှာဆိုတော့ညာဒီပွဲမှာတော့စီပီနေနဲ့ရှေ့ပွဲတွေပွဲရတဲ့စာမျိုးပို့ပို့ပြီးတော့သတိထားရုံနဲ့ဘော့ဝင်လာပြီးပဲလေးထမ်းပေးနေပဲဝင်းရှော့တော့ damage ကအရင်များတယ်တော့ဒီ span တစ်ခုကိုမပေါင်းသွားရတော့ပြောလို့ရတယ်ဗျာနော်တော်တော်လေးကိုနာကျင်သွားတယ်တော်တော်စိန်သွားတယ်ဒီဘက်မှာတိုက်ချောင်းလုံးဝ baby စပေးထားတာကျွန်တော်ကကျွန်တော်ချေးစားပွားနေနေကျွန်တော်ဒီ zippy အထောင်ပဲအဲ့တော့ zippy ရဲ့အခြေချက်ကိုတော့ knock နေတယ် aspire နဲ့လာလာထောက်ပေးထားရေပေါ့နော်ဒီတိုင်းဆို minion wave တွေလွတ်လာလို့ရှိရင်ကျွန်တော်ဒီ zippy နေနဲ့ fan ရပြူရခက်ခဲလာနိုင်တယ်ဗျအပေါ်လေးကိုပဲလုံးဝ focus ထားယူကျွန်တော်ဒီ dive ကိုချိုးစားနေပါလိမ့်ရယ်ကျောင်းရဲ့ heavy spin သုံးဖို့တချိုးစားနေမရဘူးဗျနော် jack နေနဲ့ flicker လေးဒါအတားရလေးပြန်ပြသုံးနိုင်နေပဲနောက်ဆုတ်ထားပါပြောပြောရှိမှလည်းတောက်လျှောက်ကျွန်တော်တို့ပြောခဲ့ပြီးပေါ့နော်ဒီ novaria ဆိုရဲ main တကောင်အားလေးအရန်တာသွားရင် megain တို့ legain တို့ကြောင့်ခင်းရတာအရန်ခက်ခဲရယ်ပေါ့နော်အဲ့တော့ဒီပွဲမှာလည်း Fagun Esports Mock နေတဲ့ novaria ထက်ရတာနေတာမှာအားလေး level set နဲ့ damage အပိုင်းလေးကိုလိုက်ပြန်နေပြီခုနောင်ကလည်းဇေပြူသွားပြီး damage ပေးတယ်အလဲမာဆိုလည်းသူ့ရဲ့ hit ပြ damage တော်တော်များနေပြီဆိုတော့ stin star wine နေနဲ့ megain တိုင်းမင်းတစ်ခုမှာတော့ဒီနေ novaria လေးကိုတော့ပို့ပြီးကြည့်ရမယ်လို့တော့ထင်နေပဲနော် match နဲ့စာမယ်ခေပုံစေပို့ပြီးတော့ကျဲတယ်ဗျာကျွန်တော် gang နေမှာလည်းပို့ပြီးတော့အဆင်ပြေတယ်အဲ့တော့ကျွန်တော်နောက်ထပ်ထွက်လာမယ့် Tarte 5ကတော့ဘာပဲနေစိတ်ဝင်စားဖို့အပေါ်မှာတော့ကျွန်တော်စမ်းကြည့်တယ်ထင်းရရန်ရောအဆင်ပြေမနေဘူးပြ Zip နေတယ်။ဟုတ်ဆိုကျွန်တော်ဒါတစ်ဖက်မှာ Mount ကလည်းလာပြီးပစ်ထားတာဆိုတော့သူ့အနေနဲ့နောက်ဆုံးဒီ Lesson လောက်ပဲစားသုံးလို့ရမှာ Fan တို့ပြန်ပြီးတော့ထွက်သားသေးတယ်။ဒီဖက်ကလည်းအကူပြန်ပြီးခင်းပေးထားတယ်ဗျာ။ Wine နဲ့တော့ကြီးမတိုးသားပဲ Heavy Spin ကလည်းအချိန်နဲ့တော့စောင့်ကြည့်နေရပါသေးတယ်။ဒီနောက်တဲ့ဒီ Second Tarte ကိုတော့ဘယ်သူကထပြီးတော့ဒါထပ်ပြီးရမလဲဆိုတော့ထပ်ပြီးကြည့်ရမယ်။ကျောင်းရဲ့နေ Video ပဲပြန်ပြီးပေါက်နိုင်လား။ဒါနဲ့ Net တော်တော်လေးသူ့ကိုကျန်နေတဲ့နေမှာ Heavy Spin Distribution ဘယ်သူပြန်ရမလဲ။ဒီကောက်တော့ကျောင်းပြန်ရတာလေ။ဒီပြန်ကြပြရတဲ့ဓာတ်ထဲမှာ jet တကောင်ပြန်တော့ချသွားပဲပဲစီပီပြန်ဆင်းလာဖို့တော့ကြိုးစားရည်ဆိုပေမဲ့နည်းနည်းလေးလွဲသွားရပါတော့အဲ့တော့ UK တကောင်နဲ့တာတယ်လောက်နဲ့ပဲ Disaster Wine အပြင်မြေချိန်နှက်လိုက်ရပါတယ်ဒါပဲအဲ့ဘောမလုံးဆိုင်ညတကယ်ဖျဲရဗျာနော်လုံးဝ aggressive story ကျတို့ဒီ player နေအောင်လုံးပြန်ပြီးတွေ့ရနေချရလဲကျတို့ဒီ Bruno ရဲ့ ST set တွေပို့ပြီးများလာလို့ရှိအပေါ်မှာဖျဲလို့ရတယ်ဗျာအဲ့တော့ Mount တို့ဘာလို့ကလဲလာကြည့်ပြီးအနေထားစုဆိုအပေါ်မှာ lane freeze ပြီးတော့လုံးဝဒီ aggressive song နေရာမျိုးတွေတော့ကျတို့တွေ့ရတယ်ခိုင်ချောင်းလုံးဝ baby ဖြစ်ပြီးတာ Zipia ထောင်လာလို့ရှိရင်တော့ကျတို့ tensor wine စီမှာလဲကျတို့ damage ကတော့ပြန်ပြီးထွက်လာနေ minion wave ကတော့မလွတ်ဘူးနော်လောလောဆယ် ZB မထောင်ခင်ကိုဆန်ကြီးကတော်တော်လေးကို damage များနေပြီးတော့တစ်တီဘောလုံးဆက် damage ကလည်းလုံးဝမပြတ်သွားဘူးဗျာအပိုင်နေတူနေကျွန်တော်တို့ဆိုအိမ်သားမှာပြတ်သွားပြီမရှိတော့ဘူးဗျာဒါပေမဲ့တော့တော်တော်လေးကိုတော်တော်လေးကိုတက်များများနေကိုအားလေးကြီးမှာ ZB ပြစ်ထားနိုင်ခဲ့ကြတော့ ZB ဘလုံးမခံနိုင်နဲ့တော်ဟီယိုအရာလေဆိုအိုင်နဲ့နှချောင်းတော့ကလူနေသေးရောကြာလေနည်းနည်းတော့စောင့်မယ်နေနော်ဟုတ်ပါလေဘယ်တော့ကတော့ lane freeze မှာ mobility ပို့ပြီးတော့မြင်ရတယ်အဲ့တော့တော့ main wave ဒီပိုင်းရှင်းပြီးသွားလို့ရှိရင်အပေါ်လေးကိုပဲဖယ်ကောင်တောင်းချောက်ပြီးရဗျာတော့ clear decision သွားပြီးတော့ပြီးပေးတာတောင်းကပ်ဖို့ကြိုးစားဝင်မယ်ကိုမိုးရေးပါရတော့တော့သွားပြီးချိန်လို့မရအောင် minion wave ကိုပြန်ရှင်းပါပဲရမယ်ဗျာနော်ဟုတ်ကဲ့နော်အဲ့တော့ဒီရှိက SC ကြောခဲ့လို့ပဲဒီစကွိုင်းနဲ့တစ်ဖက်ကမန်လို့ပြန်ပြီးရှင်းမယ်ဆိုရင်စကွိုင်းကနည်းနည်းလေးလားတာနည်းနည်းနောက်ကျမယ်အဲ့တော့ဘတ်တ join နဲ့နေတာမနည်းနည်းနောက်ကျသွားမယ်ဆိုတော့အဆင်မပြေဘူးပေါ့နော်အဲ့တော့ဘန်တို့ကလည်းခုနလင်းရှင်းတာလေသူကဒီ starting fight ဒီမှာတော့လေသူက define the blue stand နေပါဝင်ပြီးရတယ်တော်တော်ကောင်းနေတယ်ဆိုတော့နောက်ပိုင်း HUD တွေနဲ့ A5 blue နဲ့ကိုမှုမိသွားတဲ့နေသားမှာဘလူးနူတော့အပိုင်ပြစ်ခွင့်ရမယ်ဆိုရင်တင်းစာဝိုင်းနေနဲ့တော့တောက်လျှောက် damage အများကြီးခံတော့လောလောဆယ်တော့တင်းစာဝိုင်းတာနေတဲ့နေသားမှာတော့ calling fast star ပေါ်တလုံးတော့ကင်အောင်ယူသွားခဲ့ပြီပိုပြန်ပြီသွားတယ်ကျွန်မမထိုင်နေတစ်လျှောက်လုံးမှာကျွန်တော်အပေါ်ပြန်ပြီသွားတော့တော်တော်လေးတော့ကောင်းသွားပြီဗျာနော်ကျွန်တော်ဒါတလင်းရလိုက်တယ်အဲ့တော့ zip qd နေနေရလေစင်းတော့ပြေသွားလောက်ပဲဒီမှာဒီတိုင်းဆိုရင်အိုင်နယ်လေးတော့ပြန်ပြီးတော့ fine line လို့ပြောလို့ရတယ်တင်းစာဝိုင်းနေရောအာမီဂိမ်းမှာတော့တော့အနည်းငယ်ပြန်ပြီးပေးထားတယ်ဆိုတော့400လောက်တော့သူတို့ပြန်တာနေပြီဗျ400ဆိုတော့အများကြီးတော့ပြောလို့တော့မရဘူးချိန်ပေးဖယ်ကုန်နေတဲ့ဗတ်တယ်ပြန်ပြီးတော့ချနိုင်တဲ့နေသားတော့ရှိနေတယ်သူတို့ mic ကဒီ Lovaria နေနဲ့လည်းဒါမှမဟုတ်တော့များများနေတယ်တစ်ဖက်က Bladica က level 9နဲ့ပို့ပြီးတော့ရှင်ပြနေရဗျတစ်ဖက်ပြန်ရမှာတော့ level 8လောက်ပဲကျတော့ကြံပြီးတော့ရှိနေသေးတယ်အဲ့တော့ဒီတစ်ခေါက်တာတဲ့ fight ကတော့ဘာဝင်နေအရေးကြီးတယ်တတ်တာတဲ့ fight လို့ပြောရမှာဗျအဲ့တော့ဘယ်သူဦးမလဲ Titan တို့ဘာလို့လဲကျတော့ခါနေ baby စပေးဖို့ထားဖို့ကြည့်နေနေသားတစ်ခုဆိုတော့ကျောင်းကဒီနားမှာကျတော့ Tarte Bay မှာတော့ကျတော့ဒီရှောင်းရံနေနဲ့ဒီ heavy spin retribution တော့တော်ပြီးအဆင်ပြေလောက်မလား
သူဝဲရဝါဘူးတပူပြီးများမယ်နေတယ်တော့စကစက်ဒီစားခွိုင်းတော့နေနေလေကြီးပါရှိနေတော့ heavy spin စပြီးတော့လဲ insanity ကြီးဂျာမန်တော့ redistribution ဘသူပြန်ရသွားမယ်ဆို recently ပြန်ပြ redistribution ပြန်ပြပေါက်သွားနိုင်ခဲ့တယ်ဗျအဲ့တော့မရှောင်းရဘူးပါတော့ကျော် damage တွေပေးထားတယ်ဆိုဘက်က damage နည်းနည်းလေးလိုအပ်နေသေးတယ်ဒီပြန်ပြီးရောက်လာတယ် damage တွေအပိုင်ဝင်ဟဲထားတယ်ဆိုဘယ် damage မလောက် recently အရင်မှနေ standing ဂျာထဲမှာ recipe အပိုင်ကြက်ချက်ဒီ time recently ပြန် down သွားလို့ပဲရက်တကောင်ကထပ်ပြီး zipini နဲ့ထိရချင်နေသေးတယ်ဗျဒါပေမဲ့ SMG ပြန်ရောက်လာတဲ့အနေနဲ့တကူမှအရင်ဝင်မေးလို့ဆရာကွိုင်းကတဲ့ချက်စာအလိုလေးမှာတော့အကောင်းဆုံးတော့ပြန်ဖတ်ထားနိုင်ခဲ့ပါသေးတယ်။ True Zippy ဝင်ရောက်လာတဲ့အချိန်မှာတော့တော်ကြီးကိုအဆင်ပြေသွားတယ် damage ပေးဖို့အတွက်ကောင်းသွားတယ်ပဲပြောရမယ်။ဒီဘက်ကလည်းလာတဲ့အချိန်မှာတစ်ချက်ချက်ကန်လိုက်တာစိတ်တော့စိတ်နေတယ်။ဒီဘက်ကမှရှိနေတယ်မေးကိုတော့ Falcon Eastbound နဲ့ပြန်ပြီးသိမ်းမဲ့ဖို့အတွက်တော့လုံးနေပြန် Instantly ဒီဘက်ပေးလိုက်ရတယ်။တော့ make a fast tower တော့ပုံမှန်တိုင်းဆိုဩအင်းမြန်ဝင်းတော့မရခဲ့ဘူးကွာနော်10မိနစ်ဆိုရဲတိုင်းတာတစ်ခုမှာတော့ market damage တွေအရန်ကိုများနေတယ်အဲ့တော့နောက်ပိုင်းမိနစ်တွေကျရင်တော့ chain star mine နေနဲ့ record ထောက်မယ်ဆိုရင်တော့ပို့ပြီးတော့တတိထားရတော့မယ်ဗျာမြင်းနေရတဲ့အချိန်ဒီမှာအဲ့ S-ray hit က hip hop ဆိုပြီးပူချင်တဲ့အချိန်ဒီမှာတခါတည်းကျွန်တော်တို့ဒါကောက်သွားတော့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော် Sanji Mock Trail တစ်ခုနဲ့တော့ Pori Bari ကတော့ကျွန်တော်ဘဝင်းနေနေအစင်တော့ပြေပါအောင်ကြီးကတော့ကျွန်တော်ဒီ chain star mine နေနဲ့ retribution ဒါခုနကပေါ့ရှင်ပေါ့ဖို့အတွက်တို့မှာ chance ရှိခဲ့တယ်ဆိုပေမဲ့အတကယ် resilient leon နေနဲ့ကျွန်တော်တော်တော်လေး fine နေရဗျာဟုတ်တယ်နော်အဲ့တော့နောက်ဆုံးဒီ target မှာ land insanity ရောဒီ spare တွေပါရအများကြီးကြားရမှာပဲ beauty ပြန်ပြီးရသွားပဲအဲ့တော့ number 2k တောင်မှာဗျာပြန်တာခဲ့တဲ့ budget တခုမှာတော့အများကြီးပြန်ပိုင်သွားတယ်လို့ပြောလို့ရတယ် number 2 ਨੇ ပြန်ပြထင်းနေတယ်ဒီချောင်း heavy spin နေကြားရမှာလည်းပြန်ချဖို့တိုးစားနေရဗျာဒါပေမဲ့ damage ကဘယ်သူမှရှိမနေဘူးဆိုတာကြာလေ spare ကကုန်သွားတယ်ဘာမှတော့ပြန်ပြလုံးခွင့်တော့မရဒါပေမဲ့ zippy ဒါအပေါ်တလုံးအောက်တလုံးတော့အပိုင်နေချိုးထားပြီးရဗျာဒါလေးကတော့မစိုးစင်စားပိုင်းအတွက် speed လေးပြန်ရှာနေတာအဲ့တော့ဒီခါမှာပြန်ပြတွေ့သွားပြီးရှောင်းရန်ဘန်ဒိုနဲ့ဝင်းတိုးကိုကြည့်နေရဲ့ slash ဒီပိုင်းနဲ့ပဲပြန်ပြီးတော့ပြန်တော့ပြန်ထွက်လာပါသေးရဲ့damage taken လို့ဖွေးဖို့အတွက်က Falcon Esports တော့မှာတော့ကျွန်တော်ကောင်းလို့ဖွေးဖို့အတွက်ကရှိရဲ့ဗျာဟုတ်တယ်ပြီးတော့ဒီဘာစီယာရက်လည်းအရင်မာနေတယ်ပြီးတော့မီနူတော့နောက်ပိုင်းလေကင်းကြီးပါရောက်သွားမယ်ဆိုတော့သူထွက်လာတဲ့ item တွေသူလည်းတော်တော်မာအောင်မအဲဒါမှမဟုတ်ဒီ data လည်းထပ်မာအောင်မာဆိုတော့သူတို့၃ကောင်မာမယ်နောက်ကနေပြီးဒီအဲဆိုင်ဂျီနဲ့မော့နဲ့အပိုင် damage ပေးမယ်ဆိုတော့ damage ကတော့လုံလောက်တယ်နော်အဲဒီမှာကျတော့ဘူဘတ်ကိုပြန်ပြီးကြည့်မယ်ဆိုရင်ဒင်းစားဝိုင်းမှာနောက်ပိုင်းဒီလုံအပိုင်ပေါ့နော်အဲလုံကပြတ်နိုင်လောက်ဒီ damage ကိုပေးနိုင်ဖို့တော့ကဗလက်တီနာနဲ့စီပီမှာစီပီကတော့ပို့ပြီးတော့သေးတယ်ဗလက်တီနာရှိတ်ကြီးကြတော့အတီနာကြီးပါခံသွားတာအရင်လုံးလို့မရဘူးနော်အဲဒီကရောကြီးပါပြီးလာပြီအဲ့တော့ပို့ပြီးတော့စိတ်လာတော့မပါ damage ပေးနိုင်လောက်တယ်ဗျာအဲ့တော့ fire point damage တကယ်လို့ပို့ရချင်းနေတယ် elbow ပြီးသွားပြီးလာ꽌ပို့ပါမှာသူ death ကပြန်ထောင်းပေးတာလေဗျာ follow damage တော့သူကြီးတော့ကြီးတော့ဘန်တော့ဝင်တော့လာပြီး fan slash ကြီးပို့ပါမှာ fire point နေတော့ follow up ပဲသူ die တော့ missed time မှုတ်ထားပါသေးတယ်စီပီအပိုင်းနဲ့ပြနေတဲ့အနေထားမှာ sanji သူတတော်လေးတော့ကိုင်းတော့ကိုင်းသွားပြီဒါပေမဲ့ low position မှာတော့ fake ကတော့အတားကြီးရတာတဲ့တိုင်းတာတခုမှာတော့ဒီ low တော့ Falcon Esports ပဲပြန်ပြသိမ်းပိုက်သွားနိုင်မလားဆက်ပြီးရှိရမယ်ပဲ။ကျောင်းရမှာလည်း redistribution တွေရော heavy spin တွေပါတော့ဂျန်နေတီရောအရန်ဝင်မေးဖို့တော့မလွယ်ဘူး။ Falcon Esports ဘယ်လိုမျိုးဖယ်တဲ့ set up တွေပြန်ပြီးတော့ချမှာလဲဆိုတော့ဆက်ပြီးရှိရပါဦးမယ်။အဲ့တော့ဒီဘက်မှာတော့ Zippy ဝင်ပြတင်ဖို့တချိုးလိုက်တော့အရန်တော့မလွယ်ဘူးနော်။ဒီဘက်မှာလည်းထောင်းတာတွေရောပဲတော့ဘာရောအများကြီးရောဂျန်တော့ဂျန်နေပါသေးတယ်။ join တဲ့ beginning တွေဆက်ပြီးပေါ်လာတယ်။ဘယ်တော့အရင်တော့ဝင်ဟဲဖို့တချိုးလိုက်ဒီကတော့ဆောက်ကွိုင်းရှိလို့တို့ကအရင်တော့ဖြုတ်ချင်တယ်။အဲ့ဒါမဖြုတ်ဘူးဆိုရင်တို့ကဘယ်တဲ့ဆိုင်ဖို့တော့ဘယ်တော့မှမလွယ်ဘူးဗျ။ Rotation ကသွားပြီးတော့ Manhattan တော့ Survive Family တမို့တော့ Sandy Diamond အောက်မှာချီးကျွတ်သွားပြီ။ဒီမှာကျတော့လောအောင်လေသူရဲ့နည်းနည်းပဲကြံတော့ redistribution ပြန်ပြီးတော့ကြည့်အောင်ပဲဗျာ elbow tap ပြီးပေးတာပေါ့နေတဲ့သိမ်းပိုက်သွားရင် many of you elbow တို့ထောက်ပေးတာမြ blacky gaga အနောက်ဘက်ကပြန် form တော့ရအောင်ပဲဗျာ tin star point နေတယ် final blow ပြန်ကင်းပြီးတော့ bando တိုက်တော့တောက်ပေးအကုန်သိမ်းပြီ blacky gaga down လာလို့ထောက်မှာ jazz ရော zip နေနဲ့အဆုံးတော့တပ်ပေးတာစာကွန်တကုန်းတော့ပြန်လို့ရတယ် sandy sandy double k ပိုင်းဆိုင်သွားခဲ့ပြီဖြစ်ပါတယ် zip နေတော့အကောင်းဝင်ပြီးတော့ပြထားခဲ့တယ်ဆိုပေမဲ့ဒါနည်းနည်း range ရောပြီးတော့ဒီဟိုအင်းရလေးကနည်းနည်းလေးလိုအပ်ချက်ရှိသွား death နေနဲ့ရောက်သွားတယ်လို့ထင်တယ်ဗျာနော်နည်းနည်း damage အနည်းငယ်လိုအပ်ချက်ရှိသွားခဲ့ပြီ blue blue ရဲ့ damage ကလည်းတစ်ချက်လောက်ပြန်ထွက်လာတဲ့အချိန်မှာတော့ဒီ video ကတော့ဒါလုံးဝ aim ဆိုးကြီးဖြစ်သွားခဲ့တယ်ပုံမှန်တိုင်းဆိုရင်အဲ့နားမှသူ UK ရဖို့အတွက်တကယ်လက်ရကန်လိုရောက်ခဲ့တာပါဟုတ်တယ်ကျွန်တော်ဟိုဘက်မှာ stack damage ကတော်တော်လေးများလာတယ်ပါတယ်ဗျာနော်တစ်ချက်ချက်ကန်လိုက်တာစိတ်နေရောပဲ has glory basket fury ရဲ့ glory သုံးချောင်းပြီးနေပြီဒါမဲ့ zipia လည်းအိုက်နဲ့လိုက်နိုင်တယ်ဒီမိုးနဲ့ blue set နောက်မှာ cruise sky ဘာညာပြီးကြရဲဆိုတော့ဒီ match man နှစ်ကောင်ကြားထဲမှာတော့လောကတီအရန်မကွာဘူးလို့ပြောလို့ရရတယ်ဒါမဲ့ဒီဘက်မှာအဲကျော်ဆန်ဂျီနီနဲ့ခုနကဟီရိုကစ်တကောင်ရတော့ဝင်းချန်တော့သူအရင်ပြီးသွားပြီအဲ့တော့နည်းနည်းစီပီနည်းနည်းပြန်လိုက်မှတော့ရမယ်မင်းနဲ့မင်းလေးနာကောင်ကြားထဲမှာကွာဟမှုတော့ရှိလိမ့်မယ်ဒီဘက်ကကျော် Holy Christian တော့ပြန်ပြီးတော့တင်နေရမျိုးတွေ့ရတယ်တော့အထဲတော့ပြန်ပြီးတော့ဝင်လာခဲ့ပြီမောင်းကျဲကျော်တစ်ချက်ချက်ပြည့်တဲ့ SR Hit တော်တော်လေးကိုစိတ်နေပြန်
ဟုတ်တယ်အဲ့တော့အေးဒီစိမ့်ရက်ကြီးဈာမ်းမှာလည်းနောက်ဒီဘလိုင်းထဲမှာနေရတဲ့မော့စကောလို့ဘလက်ချင်းရလို့လည်းအရင်အဆင်မပြေလို့ရှောင်းရဲတကောင်ဟစ်ဒီဈာမ်းထဲမှာတော့မတင်ုံတမင်လေးပဲဗျလုံးဝတကယ် damage ကဖဲဝင် e-sport အရင်များနေတယ်အဲ့ပွဲရင်ဒီ12မိနစ်တိုင်းတာတစ်ခုမှာလည်းတာနေခဲ့တဲ့ network ကစစ်ကြီး 5k ကျော်ဆိုတော့ကြာလေအရင်တာနေခဲ့ပြီဒီ network နဲ့ဆိုရင်တော့ဒါတောက်လျှောက်က damage ကပူများမှာပဲဗျနော်ဘလိုင်းမှာမာပေးဖို့ဆိုတော့ power နဲ့ရှီကိုချိန်ရှိနေသေးဆိုပေမဲ့အဲ့ရှီကမလုံလောက်နိုင်ဘူးတော့နောက်ကတောက်လျှောက်ပြန်ပြီးတော့ပြခွဲနေလို့ရှိရင်ဒါပေမဲ့တစ်ခါကတော့ plane နဲ့ light ထောက်ပေးတာမျိုးအတွက်ကြောင့်ပဲပါရဲဗျအဲ့မဲ့တိုင်ချုံရဲ့ healing ရှိနေတဲ့ကြီးကတော့ကျွန်တော်ဇေဘီအနေနဲ့တော့အဆင်ပြေလောက်တယ်ဟိုမှာဖိုင်တယ်တော်ပြီးတော့မေးတယ်ဆိုမဲ့ as well as mobility stand up ပြီးသွားပြီဗျာဒီကတော့ဇေဘီ win champ မှာညာပြီးသွားတော့သူ win မေးရင်နေပြီနော် island လေးကတော့အဆင်ပြေသွားတယ်နောက်ဆုံးဒါကျွန်တော်တကွက်လောက်ပဲသူတို့ပြန်ပြီးတော့လိုတော့ရယ်ဗျာနော်အဲ့တော့အဲ့တကွက်မှာဘာတက်တက်မလဲလို့ဆိုတော့ဒီ island လေးချောင်းနဲ့ကတော့ moss rock အနေနဲ့တော့အပိုင်ပြစ်လို့ရနေပြီနော် death speed လည်းတော်တော်များနေပြီတော့အဲ့ဇေဘီရဲ့ damage တေးတွေဒီဘက်မှာပြန်ပြီးတော့မြင်တွေ့ရအောင်မလားဒါမှမဟုတ် favor e-sport ပဲဒါအာလီမစ်အတာတောက်လျှောက်စော်ထားနိုင်တဲ့အနေထားမှာလေကိန်းမှလည်းအတာကြီးဆိုင်ပြီးတော့ပဲဒီ game number 1ကိုပြန်သိမ်းသွားမလားဆိုတော့ဆက်ကြည့်ရမယ်ဗျတစ်ဖက်ကကျွန်တော် attack speed တစ်ဖက်ကကျွန်တော် bounce damage ပြအားပြိုင်မှုတခု healing တွေလည်းပါတယ်အဲ့တော့ကျွန်တော် mount ရဲ့ဒီ damage ပေးတဲ့အရာတွေကိုသူတို့ပြန်ကာထားတဲ့အရာတခုကတော့တော်တော်လေးအဆင်ပြေတယ်လို့ပြောရမလား echo ခင်းတာဗျဒီရှင်းတော့ပေါ်ပါဦးမယ်ကျွန်တော်ဒီတက်ပြီးတော့မဆိုင်တော့ဘူး lane freeze ထားပြီးတော့ပဲဒါမှမဟုတ် first position လုံးပါလားအခုလောတဲ့အနေထားကို lane freeze ထားပြီးတော့ပဲ lock ပေါ်လာမယ့် timing တခုကတော့ကျွန်တော် falcon နေနဲ့တော့ပြန်စောင့်နေပါပြီအဲ့တော့ဒီ lock လေးကိုလည်း falcon e-sport အနေနဲ့ထိရအောင်လားဒါမှမဟုတ်ဒီမှာ sister wine game အချိန်နဲ့ပြန် try လုပ်နိုင်မလားဆိုတော့ချက်ကြည့်ရမယ်ပြန်ပြန်ဒွမ်းမီးတွေကထွက်လာတာမှန်နေဆိုပေမဲ့လည်းပဲတစ်ဖက်မှာမော့ခဲ့အရင်များပြားလာတဲ့ magic damage တကူသူပြန်ပြော့ခံဖို့တော့ကလည်းနည်းနည်း defend လေးတွေပါလို့ပြန်ပြင်းစားရမယ်ဥမာ magic plate တို့ပါလို့သူဖတ်ကြည့်တော့ဖဲဖို့တော့လိုအပ်တယ်လို့တော့ထင်ရတယ်ဗျာနော် clear damage ပြီးတဲ့ဘိုင်းမှာလည်းကျွန်တော်တစ်ဖက်မှာရှိနေပေါ့တော်တော်လေးကိုညားတယ်6000ကျော်ကြီးပါရှိရယ်အပေါ်မှာကျွန်တော် VP နဲ့ကျွန်တော် banner တွေတွေ့နေတယ်ဆိုပေမဲ့အောက်မှာလည်းကျွန်တော်ပြန်ပြော့ကြည့်အောင်မယ် VP ကပြောလို့ရှိရင်ဒီ speed decision နဲ့အချိန်မီလာ join လို့ရတယ်ပေါ့နော်နာမည်လို့ကျတော့သူမှ anti ရောမရှိဘူးဒါပေမဲ့နော် damage အရင်များနေတဲ့အတိုင်းတာတစ်ခုမှာတော့ဒီ damage တွေကိုတော့ favorite e-sport နေကခံလို့တော့မရအောင်နော်ခုနကတော့ဆိုင်ကြီးတော့မှတေးတော့မလို့ဖြစ်သွားခဲ့တာဆိုတော့ကြာပြီအဲ့တော့နောက်တဲ့ second law လေးကတော့ထပ်မံပြီးပေါ်လာခဲ့တဲ့အနေအထားတစ်ခုမှာဒီ second law ကို favorite e-sport ပဲဆက်လက်ပြီးသိမ်းပိုက်သွားနိုင်မလားဒါမှမဟုတ် star point ရပဲကျန်အောင်ယူသွားနိုင်မလားဆိုတော့ထက်ကြည့်ရမယ်ပဲလောတော့ဒါထုတ်လိုက်သုံးလိုက်နေပဲဒီကတော့ဘယ်သူပူမမအင်မမလဲပေါ့တမိုင်းမိုင်းအတင်းပူပတီးမယ်ဆိုတဲ့ပုံစံမျိုးလေးကနဲ့တင်းရတော့ဒီကတော့ logo ကိုလုံနေတာ minion wave ကလည်းကျွန်တော်ဖတ်မှာ season 1နဲ့ပြန်ပြီးရှင်းအောင်မယ်ဒီက second turn ready ပြီးတာနေထားဆိုတော့ဒီ lane in phase ကြီးမှာ favorite နေနဲ့သွားပြီးတော့တာတယ် first position ကလောက်ထားလို့ရှိရင်တော့ကျွန်တော်ဒီ logo ကိုအများကြီးပြန်ပြီးကြည့်လို့ရ elbow fade line final blow combo combo ဂျာရဲမှာတော့နောက်မှာ hot တက်ပြီးတော့ပြေးတာတယ် blacky ကတော့ down ပါပြီလိုက်တော့ပြစ်ခွင်းနေဒီပြည့်လည်းပြန်ပြီးထောက်ပေးတာတယ်အရင်ကတော့တက်လို့မကြွယ်သေးပါဘူး blackina ချသွားတဲ့ budget တစ်ခုမှာတော့ insta wine low ပြန် try မှုတော့တော်တော်လေးကိုခင်းရင်းသွားပြီရှင်းမှလည်း precision ကိုတောက်ချက်ကိုထိန်းထားပေးတဲ့အနေနဲ့မှချောင်းရဲ့ဘဒုံးမအနောက်ကလို့မရအောင်ကဒါပေမဲ့ဟောချောင်းရန်နေတယ်ပြန်ဖို့တော့ကျိုးလာခဲ့တယ်ဆိုမဲ့ engine ခွင့်မှာထပ်မံပြီးတော့ဒါပုံလုံးသွားတဲ့အနေထားမှာတော့ low ရတော့တေးရသွားပြီ favorite e-sport နောက်တဲ့ second low ပါထိရသွားပြီးတော့ပဲဒီ low နဲ့တူပဲတခါလေးပွဲအောင်ဖို့တော့တို့လာတော့မှာဗျလုံးဝရှောင်းရန်စန်းကြီးရဲ့ကျွန်တော်ဘောလုံးကန်ချက်တွေအောက်မှာပဲကျွန်တော်ကြာရှုံးသွားတယ်ဗျအဲ့တော့ jungler မရှိတော့ပဲကျွန်တော်ဒီ low တော့ပေးလိုက်ရပြီဒီ low မဲကပြေးရိုက်လောက်တယ်ဗျကျွန်တော်ဒီတိုင်းဆိုရိုက်ရတယ်အောက်ကလည်း hp ရ low နည်းနည်းလေးကြံတော့တာနည်းနည်းလေးပဲကြံတော့တယ်ဆိုတော့ဒါအဲ့တော့ low ကလည်းဒီ second low ဆိုတော့တွေ့ရအနည်းဆုံး2000လောက်ကတော့ပါမှာပဲဗျနော်အဲ့တော့အဲ့2000ကိုတော့အကောင်းဆုံးဒီဘက်က favorite e-sport အနေနဲ့ထိန်းပြီးတော့ဗောနော်ဒါဝင်တွန်းနိုင်မယ်ဆိုတော့မဲက3လောက်တိော့ရနိုင်တယ်ဒါပေမဲ့တစ်ဖက်မှာဒီပြေ damage တွေကလည်းရှိနေသေးတယ်ဆိုတော့ဒါအဲ့တော့ဒီ2000ကလည်းဒီ damage မှာချက်ချင်းပြန်တော့ပြောက်သွားနိုင်ကြီးရဲ့ဒီက sandy b ရဲ့ဒီကန်ချက်တွေဘသူကကာမှာလဲအဲ့မေးကောင်ကလည်းကျွန်တော်တောက်လျှောက်တော့ရှိနေအဲ့ကျွန်တော် join လိုက်အောင်ပါပြီဗျာကျွန်တော်ပြန်ထင်းမှာတော့ရမယ်ဗောနော်ဒါပေမဲ့ကျွန်တော်ဒီအချိန်မှာပြန်ပြီးတော့ fan page လောက်အောင်မယ်ဆိုတော့ဒီ cpu ကိုလည်းပြန်ပြီးတော့ fan page အောင်မယ်ဗောနော်တက်လာပြီအောင်မနော်လောကသိနေနေတဲ့မဲကတလိန်ကစပြီးတော့ပေးလိုက်ရလို့ဒီကနောက်တဲ့မဲကတလိန်မှာထပ်ပြီးတော့ပေးရတော့ဒီပြည်ပြည်လည်းထပ်ပြီးတက်လာတဲ့နေရာမှာစံကြီးကန်ပြီးဒီဒီနဲ့ပဲထရမတင်တဲ့ like is the nitty ဒီမှာပြန်ပြီးခံထားပြီးတော့ jet ပြီးနဲ့ပြန်ပြီးတော့ပေးရတယ်မရဘူး jet ရင်းလုံးပြန်ပြီးကြောက်သွားနေရာမှာ CP win channel မှာအပိုင်လုံးလိုက်ပြီးပြစ်နေတဲ့နေရာနှစ်ကောင်လုံးတက်ပြီးစတဲ့ fire meter data မှာစံကြီး CP မှာတော့ sorry စံကြီးဒီတော့မတည်သေးဘူးဆိုမဲ့ CP ရဲ့ damage ကြီးဂျားထဲမှာတော့3ကောင်လောက်တိကျကြောက်သွားပြီပဲ CP ချင်းပြန်ပြီးရောက်လာတာလားဆိုတော့ပြန်ပြီးကြည့်ရပါဦးမယ် hero တက်ဘူးကြိုးစားပေမဲ့ CP တကယ် win နေကြပွင့်ပြီးအကုန်လုံး live ပြဲသွားတာဗျာဒီကလေးကောင်ပိုင်ဆိုင်သွားတဲ့ team star point နေနဲ့ကျောင်းလေးနဲ့ဖေးစံတောင်းသွားပြီးတော့လို့ရှိရင်ဒီဘက်မှာရှိရင်ထောင်းရမ်းမျိုးလိုက်ကျိုးလို့တော့ရမယ်ဒီဘက်မှာစမ်းကြီးတကောင်နဲ့တန်ရှိနေတာအဲ့တော့မဲက3လေးပြီးသားတာတော့မှနော်စပီဒမ်းပြီးပြန်ပြီးထွက်လာတဲ့နေသားတစ်ခုမှာတင်ဖိုက်အကောင်းဆုံးနေတယ်နော် second အလုံးလောင်းတိပါတောင်းပြီးတော့ဒီ star one favorite စပီဒနေကြတာဒမ်းပြီးဒမ်းပြီးအရင်များတဲ့ damage ပါနောက်မှတိုင်ညော်လေးဟီးပြီးနေတော့ဘလုံးမောင်စမ်းကြီးနေနဲ့ပြန်ပြစ်ခွင့်ကမရပါဘူးဗျဒီလေးမှာရှိရင် second turn လောက်တိတော့သူတို့ရအောင်တော့ပြန်သိမ့်ပိုက်သွားတယ်အဲ့တော့ကျောဘောင်းဝဲနေနေ falcon ဘက်ကခုနကဝင် high ground attack လုပ်နေတယ်ကျောစပီရဲ့ damage ကိုတော့သူတို့ပို့ပြီး3ထားမှရအောင်ပဲအနောက်ဒီမှာကျွန်တော် high ground attack လုပ်လို့ရှိရင်လေဒါသူတို့အနေနဲ့ဒီလိုမျိုးပြန်ပြီးတော့ကာနိုင်လို့ရမှာပေါ့။ Only မယ်ကတော့ကျွန်တော် team
ซาวายนี่เนี่ยปี้ด่าราเมดีโลอ่ะนี่ပြောပဲဟုတ်တယ်အဲ့တော့သူတို့ပြန်တက်မယ်ဆိုရင်တော့မပေါ့နော်နည်းနည်းဘက်တော်လေးပါလေးပြန်ပြီးတော့ဒါအထူးခံရနိုင်တဲ့အနေအထားရှိတော့ကြာလीနည်းနည်းသူတို့လိန်လေးပါလေးတော့ဖြတ်ပြီးတော့တင်းစတာဝိုင်းနေနဲ့ပြန်ထိန်းမှတော့ရမှာနော်အဲ့တော့ဖေဝင် e-sport နေနဲ့ hue ကြီးပါလေးပြန်ပြုတ်ပေးထားရတယ်ဆိုပေမဲ့ network ကတော့အခုချိန်ကြီးသူတို့ဘက်ကတော့တာနေတော့မယ်အဲ့တော့နောက်ပိုင်းနောက်ပိုင်းဘက်တယ်တီတင်း fight ဒီမှာဆက်လက်ပြီးတော့ဖေကွန်နေနဲ့ထမမားဖို့တော်တော်လိုအပ်တယ်ဗျာနော်ထမားသွားမယ်ဆိုရင် network ကတိထပြတ်ပြီးတော့ပဲဒီဘက်က moscow champion ဒီလိုပြန်ခံပြီးတော့ဒါခံစားရနေတယ်အများကြီးရှိတယ်ခုနကလည်းနှစ်ချိန်တော့ရှိသွားတယ်စံကြီးနဲ့ကောကန်ကောင်းသွားနေတာနော်ဟုတ်တယ်အဲ့တော့သူဒီအချိန်မှာဘုံအင်းအနေချာပြီးပါပြန်ပြီးတော့ပါလာပြီဗျာတော့တန်အောင်လုံးဂိုးလိနေကောင်တော့ item max သွားပြီလို့ပြောရမေးဟုတ်တယ်အဲ့တော့သူတို့စီမှာတော့လုံးဝ damage ကကျုပ်စင်ကြီးရောရှိတယ်အချိန်ပြီးဘောင်းဆက်လုံးနိုင်တယ် online မေကပေးထားပါပဲ tensor point နေနေနောက်ချိန်ထွက်လာမယ်လုံးဝမကြတော့ဘူးအဲ့တော့ low battery ပဲသူတို့ပြေးပြီးဆွဲဆိုင်ပါပဲဒီညဝေးဆိုတာ mega mini သူတို့ mega ပေါက်ထားတဲ့အချိန်ကြီးဆိုတော့ falcon e-sport ဘက်ကတော့နည်းနည်းပို့ပြီးတော့တာတယ်ပေါ့နော် lane phase မှာဟုတ်တယ်အဲ့ zip ရတွေမှာဖက်နှက်တောင်မှမစည်းရော်ပဲနော်ဟဲ့ပြောင်းချီပြောင်းနေလိုက်ကြတော့ test damage ကအရင်ရညားနေတယ်နော်ခေါင်းအောင်ဆိုသူရဲ့ဒီလှန်ကြီးနဲ့စိုက်သွားမယ်ခေါင်းမှတ်ကောင်းအကောင်မှာ fire damage ရှုလိုက်တာရောနော်ငောင်းမှာ damage တွေ fire ပြီးလာတယ်မခံရနဲ့ဒါတော့မှဆိုင်ကြီးက immortal လေးပါလေးကြံနေလိုက်လို့မလို့လုံးဝကန်အောင်ပါအဲ့တော့ fairy e-sport ဘာက GP အရင် damage ထွက်လာတဲ့အနေအထားတခုကိုသူတို့ဘယ်လိုမျိုးပြန်ပြီးတော့ထိန်းချောင်းမလဲဆိုတော့ထက်ကြည့်ရမယ်လားအော်ဒီတော့မှာတော့မာနေနေဒါပေမဲ့ 3K ဘာကြီးတာနေလဲဆိုပေမဲ့လည်းနှစ်သင်းလုံးပြန်ပြီးပေးပြနေတဲ့အနေအထားမှာတော့ရှိပါတယ်ဟုတ်ပါရဲ့အဲ့တော့ Xiaomi ရဲ့ heavy fin retribution ဒီအချိန်မှာတော့ထပ်ပြီးတော့ကောင်းမလားဖိုင်ပိုင်းရဲ့ရှိရောပြန်ပြီးတော့ချွတ်ပေးဖို့ကြည်ထား internet ပြန်ပြီးတော့နောက်ဝင်စုပေးတာကောင်းတော့ကောင်းသွားပြီဗျာဒါပေမဲ့ဖောက်ကပြန်တော့ forward သွားတယ်ပြီးတော့ decision မှာသွားပြီးတော့ side ထားလေးဝင်မလားနောက်မှာ hit တယ်လည်းပြန်ပြီးတော့ပါနေသေးတယ်ဗျာအဓိကတော့ software ရှိကိုချွတ်ချင်တာ flicker သုံးရင်နောက်ကတော့ပြန်တော့ forward နေရပြီကျန်တာ point နေအရန်တိုးလို့မရအောင်တော့ဟုတ်တယ် low position မှာတော့ favorite is တော့တော်တော်တန်နေခဲ့လို့ဟိုဘက်မှာလေ market damage တွေကြားမှာဆက်ကိုစပြီးတော့ကြားရပြီအဓိကတော့သူရဲ့ shield ကိုတောက်လျှောက်ဖြုတ်ထားပြီးနိုင်နိုင်ခဲ့ရလဲပါတယ်ပြီးတော့ဒီ market damage ကလည်းအရန်များနေတော့ကြလေအိမ်မြန်လန်းတော့ထပ်ပြီးတော့ပျောက်သွားမှန်ပြီဗျအဲနောက်မှာတော့နောက်ထပ်အဲ့ဒီမပင်းနေမင်းနေနေပဲတော့ပါထပ်ပြီးတော့ပဲပေးဆက်လိုက်ရပြန်ပြီ Gen Star Wine နေနေတော့ Ben Sammy Finn လို့ရနေတဲ့အထားတခုမှာသူတို့နေနေ Long Dance ဖို့အတွက်သွားပြီးတော့ 5v5 အပြန်တင်နေလို့မရဘူးဗျာအပြန်ပြီးတော့တီးခံရနိုင်နေပါတော့အဲ့တော့ Ben တို့နဲ့ Last Drive လို့လုပ်တယ် Zippy လိုက်တော့ပြဖို့ချိုးစားနေသေးရဲ့ဗျာ Reason Leo နေနေတော့တွေ့ဝိုင်းပြီး Zippy Wine လို့ပြေးလိုက် Elbow Zippy Down ရပြီ No Carry ပါ Gen Star Wine နေနေတော့ Defense တခုတော့ပြန်တော့လုပ်ရင် Final Blow ပြန်ပြီးတော့ Game by Ben တို့ပြန်ဝင်နောက်ဟစ်တီအောက်မှာတော့ရှောင်းရဲ Down ရတယ်ဗျာနှစ်ကောင်နဲ့ Defense လုပ်ဖို့အတွက်ကခဲတဲ့အနေအထားတခုမှာဖယ်ကွန်နေနေတော့ game 1 save by gone နေပြီဖြစ်ပါတယ် e4